မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေခင်ဗျာ။လောကကျော်ချန်နယ်ကပြန်လည်ကြိုဆိုလိုက်ပါရစ်။ကျွန်တော်ကတော့တင်ဆက်သူအက်ဒမန်ပါ။ဒီကနေ့တင်ဆက်ပေးမယ့်သတင်းအကြောင်းအလေးတွေကတော့မင်းဘူးအန်လန်မှာစစ်ကောင်စီကားစီးတိမ်းမောက်လို့လေးဦးသေဆုံးခဲ့တာကြောင့်ပြည်သူတွေရဲ့ကြင်စာတွေကလည်းတဖြည်းဖြည်းအစွမ်းပြနေပြီဖြစ်ကြောင်းသခိုင်းချင်းနဲ့ကင်းဒီဒေသတွေကိုအကြမ်းဖက်မင်းအွန်လိုင်းထိုးစစ်ဆင်ဖို့အင်အားမြင့်တင်လိုက်တဲ့သတင်းရဲ့မပန်ဆယ်လိုကလည်းတွန်လိုင်းအတွက်မြန်မာငွေ3000ကျော်ဖို့ဒေါ်လာနဲ့ဆို2600တန်ချေချီ EOD receipt တစ်ခုကိုထုတ်ပြကနင်တို့ကတပြားမှမလှူဘူးပြောခဲ့တဲ့သူတွေကိုသူမှလှူဒန်းခဲ့ဖို့တဲ့အလွန်ငွေစင်းတွေကိုချပြပြီးဗောက်ချာဆုတ်လာခဲ့တဲ့သတင်းတွေကိုတင်ဆက်ပေးပါရစေ။ပထမဆုံးအနေနဲ့မကွေးတိုင်းမင်းဘူးမြို့နယ်ထဲမှာစစ်ကောင်စီကားတစ်စီးတိမ်းမောက်တာကြောင့်စစ်သား4ဦးတေဆုံးခဲ့လို့ဒေသခံတွေစီကသိရပါဗျ။အဲ့ဒီစစ်ကောင်စီရင်တန်းကရခိုင်ပြည်နယ်ကနေထွက်ခွာလာတာဖြစ်ပြီးဇွန်လ13ရက်နေ့ညနေ4နာရီခန့်မှာပဲနေရကန်ရှောင်းကွင်းလမ်းမင်းဘူးအလန်မိုင်တိုင်မှတ်46နီးမှာတိမ်းမောက်ခဲ့တာလို့ဆိုပါရယ်ကားကရှင်ပင်းပေါက်သလားမသိဘူးကားလမ်းမေးကြောက်ထဲကျသွားတာအလောင်းကလေးလောင်းမြေပေါ်ပုံထားတာတွေ့တယ်တွဲခေါ်ပြီးစစ်ကားပေါ်တင်သွားတာလည်းများကြီးပဲနာရီကားတွေနဲ့လည်းတင်သွားတယ်လို့မင်းဘူးဒေသခံမျိုးသားတို့ကမြေလက်တံကိုပြောပါရယ်ကားလမ်းမေးကြောက်ထဲကိုကျသွားတဲ့ Focus ကိုတော့စစ်ကောင်စီတပ်သားတွေအနေနဲ့ပြန်လာယူမယူကိုတော့မသိရှိရသလိုအခုလိုကားစီးရေ90ကျော်ရှိတဲ့စစ်ကားတွေများကြီးမင်းဘူးမြို့ကိုဘာကြောင့်ထွက်ခွာလာလဲဆိုတာကိုလည်းမသိရှိရဘူးလို့သူကဆက်ပြောပါရယ်။2020ခုနှစ်အတွင်းကလည်းအခုစစ်ကားသိမ်းမောက်တဲ့မိုင်းတပ်အမှတ်46နီးမှာဖျားဘူးကားတစ်စီးသိမ်းမောက်ခဲ့ပူတာကြောင့်အမျိုးသားအမျိုးသမီး9ဦးပွဲချင်းပြီးတေဆုံးခဲ့လို့လည်းသူကပြောပါရယ်။အလားတူ2019ခုနှစ်ဒီဇင်ဘာလ12ရက်မှာလည်းမင်းဘူးအလန်ဂုံကြီးကျွော်ထံမိုင်းတပ်73နီးမှာရခိုင်ကနေမကွေးတိုင်းဘက်ကိုစစ်ရေးတွေတင်ဆောင်လာတဲ့6ဝင်းကားတစ်စီးသိမ်းမောက်ခဲ့တာကြောင့်အမျိုးသား9ဦးတေဆုံးခဲ့တယ်လို့လည်းသိရပါရယ်။ဒီသတင်းနဲ့ပတ်သက်ပြီးပြည်သူတွေကတော့ကြင်စာတွေကတဖြည်းဖြည်းအစွမ်းပြနေရတော့လက်တွေပဲဆိုကစစ်ကောင်စီတောက်တိုင်လုံနေသူမှန်သမျှတနည်းနည်းနဲ့ပြက်စီးဒုက္ခရောက်ကြမဲ့ချိန်တွေတယောက်ပြီးတယောက်စီရောက်လာရမယ်ဆိုကကြက်သိန်းသားဝယ်မှတ်ချက်များပေးထားကြတာပဲဖြစ်ပါတယ်။အဲနောက်သခိုင်းချင်းနဲ့ကင်းဒီဒေသတွေကိုပြန်လည်ထိန်းချုပ်နိုင်တဲ့ထိုးစစ်ချိန်မြင့်ရဲစစ်ကောင်စီခေါင်းဆောင်မင်းအောင်လှိုင်ကသူ့ရဲ့စစ်ဘက်နဲ့ရဲဘက်ထိပ်ပိုင်းခေါင်းဆောင်တွေကိုဇူလိုင်13ကမိတ်ပေးလိုက်တာပဲဖြစ်ပါတယ်။အာနာသိမ်းပြီးနောက်စစ်ဘက်ဒေသ3ခုဟာစစ်ကောင်စီကိုအပြင်းထန်ဆုံးစန့်ကျင်ကြတဲ့ဒေသတွေဖြစ်ကြပြီး၎င်းဒေသတွေကိုကြမ်းဖက်မှုဖြစ်စဉ်များတွင်အစိုးဆုံးဖြစ်ပွားနေရများလို့ရည်ညွှန်းခဲ့ပြီးထိုးစစ်ချိန်မြင့်ရဲအတွက်အကြောင်းပြချက်ကိုပြည်သူ့လုံခြုံရေးအတွက်ခုထက်ပိုမိုဆောင်ရွက်လိုအပ်တယ်လို့လည်းနေပြည်တော်မှာဇွန်လ13ရက်ကကျင်းပခဲ့တဲ့အစည်းအဝေးမှာစစ်ကောင်ဆောင်ကပြောကြားခဲ့ကြောင်းစစ်ကောင်စီထိန်းချုပ်ထားတဲ့သတင်းဌာနတွေကညာရှင်းနိုင်တဲ့မှာထုတ်လင်းခဲ့တာပါကင်းဒီကရပြည်နယ်ဒေသတွေမှာစစ်တပ်လောက်ကနေနေကြားဆောင်တရင်နေရင်တော်လိုင်းတပ်ဖွဲ့တွေထံဗတ်ပြောင်းခုလုံပြီးပြန်လည်တိုက်ခိုက်ခြင်းပါဝင်ဒေသခံကာကွယ်တပ်ဖွဲ့တွေနဲ့ကင်းဒီတပ်ပေါင်းစုကစစ်ကောင်စီကိုပြင်းပြင်းထန်ထန်တိုက်ခိုက်နေရပဲဖြစ်ပါတယ်။ပြီးခဲ့တဲ့ဇွန်လအတွင်းကမြန်မာထိုင်းနယ်စပ်မဲဆက်မြို့နယ်မှာလည်းတပ်စခန်းအလုံးလက်လွတ်ခဲ့ရတဲ့အထိစစ်ကောင်စီဘက်ကအထိနာခဲ့တာပါ။ထို့သူစကိုင်းနယ်ချင်းမှာလည်းဒေသခံကာကွယ်တပ်ဖွဲ့တွေရဲ့တုံးလန်းစစ်ကြောင်အထိနာခဲ့ပြီးနောက်လေကြောင်းတိုက်ပွဲများပြည်သူစစ်များနဲ့၎င်းတို့ရဲ့အာဏာဆက်ပြန်လည်တက်ရောက်ရန်စစ်ကောင်စီကကြိုးစားနေရတာပဲဖြစ်ပါတယ်။ထိုချင်းဒီမှာစစ်ကောင်းဆောင်ရဲ့ကျုံးဝမှုကလည်းခါမတန်တော့တဲ့ခါချင်းအောင်မန်တင်းချင်တာဖြစ်တယ်လို့မြို့သားညီညွတ်ရေးဆိုရာ NUG ကာကွယ်ရေးဝန်ကြီးဦးဝင်မွန်ကတော့မြန်မာနောက်မှာပြောဆိုလောင်ပြောင်ထားတာပါခါချင်းကောင်မန်တင်းတဲ့သဘောပေါ့ဗျာသို့တော့ခါမတန်တော့ပါဘူးကင်းဒီမှာချင်းမှာစကိုင်းမှာပြီးခဲ့တဲ့ပွင်လင်းရာတွေတကူလို့ထိုးစစ်စင်ပေါ်စစ်ကောင်းစီအားထုတ်ခဲ့တာပဲသို့တော့သူ့စစ်ကြောင်းအားလုံးတစားစီဖြစ်သွားကြတာကျွန်တော်တို့မျက်မြင်ပဲတုံလေးကိုဟန်တာဖို့သူ့မှာလုံလောက်တဲ့လူဝင်ရောက်ကိုစိတ်တဲ့အရာမှမရှိတော့ပါဘူးလို့၎င်းကပြောကြားထားတာပါအနာသိမ်းပြီးနှစ်နှစ်ကျော်အတွင်းဆန္ဒပြရင်တော့တနက်နေ့ရဲရဲဆက်ဆက်ပြစ်တတ်တဲ့စစ်ကောင်စီကိုနိုင်ငံနဲ့အပြင်းထန်ခုခံနေကြတာပဲဖြစ်ပါတယ်။လူခွင့်ရီတွေဆုံရှုံထားတဲ့ပြည်သူတွေဟာအကြမ်းဖက်စစ်ကောင်စီဖွဲ့ကိုချီးတက်ပင်ယုံမုန်းနေကြပြီးမတက်တာလို့သာပြင်ပန်းမှာဟန်ဆောင်မျိုးတိတ်ထားရတော့လေအသွင်းစိတ်ကတော့နေစင်နေမြတ်တန်းနိုင်တဲ့ဘက်ကပူးပေါင်းပေါင်ဝင်မှုအသင့်ရှိနေကြတာပဲဖြစ်ပါတယ်။နိုင်ငံတော်မှာစစ်ကောင်စီစခန်းများရဲစခန်းများလမ်းတရားများတိုက်ခိုက်ဖျက်ဆီးခံရတဲ့ဖြစ်စဉ်တွေကလည်းများစွာပေါ်ပေါက်နေတာပဲဖြစ်ပါတယ်။စစ်မျက်နှာများစွာဖွင့်ထားပြီးပျောက်ကြားတိုက်ခိုက်ခံရမှုမိုင်းဆွဲတိုက်ခိုက်ခံရမှုဒရုန်းဖြင့်တိုက်ခိုက်ခံရမှုတို့ကြောင့်အထင်အနေကတော်လိုင်းသမားများခုခံရမစွမ်းသာတဲ့စေကြီးတော့လေကြောင်းတိုက်ခိုက်မှုတွေကသာစစ်ကောင်စီကအားပြုလှုံ့ဆော်နေရတာပါထို့အချိန်ဒီမှာအန်ယူဂျီကလမ်းအလုံးနေပြီးတော့သို့ဆိုရဲစစ်ရေးစီမံချက်ကိုထုတ်ဖော်ပြောဆိုကစစ်ကောင်စီရုံးဆိုင်ရာအုပ်ချုပ်ရေးမြို့တော်ကိုစစ်ရေးချင်းချောက်ရင်ပြင်ဆင်နေကြောင်းဥယျာဉ်မော်ကလည်းထုတ်ဖော်ပြောဆိုတာပြီးလည်းဖြစ်ပါတယ်အဲ့လောက်မပန်ဆယ်လိုကအလှူငွေတွေခံစားနေပြီးသူတို့ကြဗနဲ့ပြလှူလို့လဲဆိုကသူမကိုပြစ်တင်ဝေဖန်နေကြတဲ့သူတွေကိုလည်းမြန်မာငွေ3000ကျော်ဖို့ဒေါ်လာနဲ့ဆို2600တန်ချေရှိလူငွေတွေကိုလှူဒန်းထားတဲ့ receipt တကူကချပြကနင်တို့ကတပြားမှမလူပဲအခြားလူတွေစီကအလှကန်ပို့နေတာစောက်တင်ကြီးစရာမရှိဘူးဆိုတဲ့ဟာတွေအတွက်ဝယ်ထားတာကြာပြီဖြစ်တဲ့ EOD receipt လေးထုတ်ကြွားလိုက်ပါလေတဲ့အဲမတို့အဲကိုတို့စောက်တင်ကြီးဖို့တော်လင်းလုံနေတာဖျားဆူးကြီးမဟုတ်ရတာမို့ဘာဖီလင်းမှမရှိကြောင်းကိုကြတပြားမှမထုတ်ပဲဆိုတဲ့စကားမျိုးကြနည်းနည်းစောက်မင်ကတ်လို့ဘာတွေထထုတ်စီခြင်းသေးတာများလဲဆိုကမေးမြန်းထားပြီရန်ကုန်မှာထားခဲ့တဲ့စစ်ကောင်စီတင်လိုက်ပြီဖြစ်တော့ကာလာတန်ချေ3,000ဝင်းကျင်အိမ်တလုံးကာလာဘော်စီ3,600ထက်ကားတစီပိတ်မိသွားတဲ့ဘဏ်အကောင့်တွေကငွေ3,500ကျော်ကချင်ရွာထယ်ဆိုင်တွေကပစ္စည်းပို့3,300ကျော်အခြားဘာတွေများထပ်ဆုံးရှုံးစေခြင်းတရားများလဲရန်ကုန်မှာဆန္ဒပြကောင်တော့ကိုဝရန်ပြည့်ဖြစ်ပပင်းနေရုံကလေးကမြို့ပေါ်ဆန္ဒပြပေါ်တဲ့အတွက်ဒိုင်းတွေမက်စ်တွေလှူတာ3,600ကျော်ဖျားမမဝင်လာစဉ်တလဒေါ်လာ200အညူချင်းဘုံဝယ်ထားတာတွေထောင်ထဲကတွန်လဲရဲဘော်တွေစီပို့နေတဲ့ထောင်ဝင်စားဈေးလာစဉ်တလ15သိန်းဝင်းကျင်ကိုကိုဖိတ်လို့သွားတဲ့ fundraising ပွဲမှာတော့လက်ကားမဆရလို့ဝယ်စားပြီးထောက်ပို့ခဲ့ပါတယ်။
တော်လဲနှစ်နှစ်ခွဲကာလမှာတရားမှမနာခဲ့လို့ဟစ်ကျွေးနေအောင်နေစဉ်ဘွားတွေကမဖြစ်မနေလို့တခုလို့လောက်ခဲ့တာတွေခီးတွေအတွက်ဖရီစင်တွေအွန်လိုင်းရောအွန်ဂရောင်းလောက်ပြီးဒေါ်လာ၈သန်းကျော်ထောက်ပွနိုင်ခဲ့တာတွေဒါတွေကပြည်သူငွေဆိုပေမဲ့ကိုယ့်ရဲ့စူးစမ်းအားထုတ်မှုတွေမပါဘူးလို့ငြင်းကြင်လို့လား EOD ဝယ်လိုက်တဲ့ဒေါ်လာ2000ခွဲဆိုတာကလေ US မှာဈေးသက်တာတွေပြည်နယ်တွေဈေးသက်တာတွေမြို့တွေမှာ20ရာခိုင်နှုန်း down payment အနေနဲ့ပေးပြီးအိမ်တလုံးဝယ်လို့ရတယ်ငွေပေါလုံးလို့ EOD ဝယ်တာမဟုတ်ဘူးဒေါ်လာအောင်ကိုအောင်မယ်ဆိုတာယုံကြည်ရတဲ့ EOD ကိုဝယ်တာနှစ်ပေါင်း80လောက်ကုတ်ကက်အမြင့်တွင်နေတဲ့ဒီစနစ်စိုးကြီးကိုကော်ထုတ်နေရတဲ့နေရာမှာကိုယ့်ရဲ့ညာနာအင်အားလဲပါကိုပါရမယ်၊ကာယအင်အားလဲပါကိုပါရမယ်၊စိတ်အားလဲပါမယ်၊ငွေအားလဲပါမယ်။ဘာပဲဖြစ်နေဖြစ်နေရှိသမျှအကုန်ညှစ်ထုတ်ပါမယ်။ဒါကပခုံးပေါ်ရောက်လာတဲ့ခေရတာဝန်ဘသူတို့ကလုံနေပါလို့မှမျက်ရည်ချူစရာကျေးဇူးတင်ခံစရာမလိုတဲ့ခေရတာဝန်အဲ့တော့ကစောက်ထင်ကြည့်စရာမရှိဘူး။စောက်ကျေးဇူးတင်စရာမလိုဘူးဆိုတဲ့ကောင်လေးစီကစောက်ထင်ကြည့်မှုတွေစောက်ကျေးဇူးတင်မှုတွေကိုလည်းစောက်ကျုံးတဲ့တပြားဖို့မကိုစောက်ဖက်လို့မမျော်လင့်တာပါ။ကိုယုံကြည်ဟာကိုလို့တယ်ကိုလို့ကိုဖြစ်ကိုဖြစ်ကိုခံမယ်။တခုပဲကိုကြတုံလိုင်းကိုပါဇက်ကြီးနဲ့အာသာဖြေစရာလောက်ကလွယ်ရင်ဘာမှမလုပ်ပဲဟိုလူပလိန်ဒီလူပလိန်နဲ့လှုပ်ချင်အောင်ဆောင်နေတဲ့ကောင်တွေကောင်မတွေကိုတော့ကြုံရင်တုံတို့နှိမ်မှာပါ။မကြုံရင်လည်းမကြုံကြုံအောင်နှိမ်ဦးမှာပါ။အဟင်းဆိုကဘောက်ချဆုပ်ပြထားတာပဲဖြစ်ပါတယ်။ဒီသတင်းကြောင့်လေးတွေကတော့ဒီလောက်ပါပဲခင်ဗျာ။အားလုံးပဲကိုစင်းနေပါကျမ်းမာချမ်းသာကြပါစေခင်ဗျာ။